ပျော်ရွှင်ခြင်းများကဲနီးနီးလေးရှိရနေဝင်လာမယ်ဝမ်းနေမှုတွေမျိုးမနေလဲကြုံမယ်ဒီလိုပဲပေါ်အလွမ်းဆွေးများဝေဒနာလွမ်းဆွေးများဆိုတာပြောစရာတွေခိုးယူသွားကဲငုံမနေနဲ့တော့ရေးမကြည့်သလိုထားလိုက်